channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရဲ့မျက်လေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာတဲ့ကိုပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့ဇန်နဝါရီလ12ရက်နေ့ကတော့ K-pop လောကရဲ့ထိတ်တန့်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ ASO အဖွဲ့ဝင် Dio မင်းသားဒိုချောင်စုရဲ့28နှစ်ပြည့်ဝန်းကျင်လေးပဲဖြစ်ပါတယ်ရှင်။ Dio ကို1993ခုနှစ်ဇန်နဝါရီလ12ရက်နေ့မှာတောင်ကိုရီးယားနိုင်ငံကိုရန်ဒေသမှာမွေးဖွားခဲ့တာဖြစ်ပါတယ်။ ASO နဲ့အတူပွဲထွက်ခဲ့တဲ့2012ဇန်နဝါရီ30ရက်နေ့ကစတင်ပြီးတော့ Stage Name Dio ဆိုပြီးတော့လူသိများလာခဲ့တာဖြစ်ပါတယ်။ Dio က ASO ရဲ့ Main Vocal တစ်ယောက်လည်းဖြစ်ပါတယ်။တယ်ဆောင်အရန်ကောင်းသူဖြစ်တာကြောင့်မလို့စကားရိအများပြားကိုလည်းအကူခဲ့ရပါတယ်။2012ကထွက်ခဲ့တဲ့ Do the Beautiful You ဇာတ်လမ်းတွင်းမှာတော့အဲ့တဲ့တယ်ဆောင်ဖြစ်ပါဝင်ခဲ့ပြီးတဲ့နောက် It's Okay, That's Love, Ezo Nature, Hello Monster, Be Positive, Hundred Days My Prince, Dear My Room မှာတော့အဲ့တဲ့တယ်ဆောင်ဖြစ်နေပါဝင်ခဲ့ပါတယ်။ဇာတ်လမ်းတွင်းရဲ့အပြင်ရုပ်ရှင်တွေကိုလည်းအကူခဲ့ရပါသေးတယ်။ Dio ကဇာတ်လမ်းတွင်းရဲ့ထက်ရုပ်ရှင်ကားကြီးတွေနဲ့ပိုလိုက်ဖတ်တာလည်းဖြစ်ပါတယ်။2014မှာထွက်ခဲ့တဲ့ခက်ကနေစတင်ပြီးတော့2017မှာတော့ Pure Love နဲ့ My Annoying Brother 2019မှာတော့ Roll Number 7နဲ့ Along With The Ghost Tattoo Was 2018မှာထွက်ခဲ့တဲ့ Along With The Ghost The Love 49 Days နဲ့ Think Kiss တို့အပြင်2019မှာထွက်တဲ့ Underdog မှာတော့အတန်တရုပ်ဆောင်ဖြစ်လက်စကားရည်များစွာအကူခဲ့ပြီးတော့အောင်မြင်မှုတွေလည်းများစွာရရှိခဲ့တာဖြစ်ပါတယ်လာမယ့်25ရက်နေ့ဆိုလို့ရှိရင်တော့ Dio ရဲ့စမှုထမ်းကာလာလေးပြီးဆုံးတော့မှာဖြစ်လို့ဇန်နဝါရီလက Dio ရဲ့ပရိသတ်တွေအတွက်ပြောစရာလားလေးပဲဖြစ်ပါတယ် Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to youHappy birthday ပါ Dio ရဲ့အစမှုထမ်းကာလတရားဝင်ပြီးဆုံးချိန်ကြာရင်နောက်ထပ်လာမယ့်ဇာတ်ကားရဲ့အပြင် ASO ရဲ့လှူရှာမှုတွေကိုလည်းညှောလဲနေပါပြီ။28နှစ်ပြည့်မွေးနေ့ကစလို့နောက်ထပ်နှစ်တွေအကြာကြီးလဲအောင်မြင်တဲ့ idol တယောက်အဖြစ်နဲ့အဆက်လက်ရည်တည်နိုင်ပါစေလို့ Star Channel ကနေပြီးအစမှုကောင်းတောင်းပေးလိုက်ပါရှင်။ပရိသတ်တို့ကကိုချစ်ခင်ရမိသားစုတငယ်ချင်းမိတ်ဆွေအတွက်ဝင်းနေစုမလာရေးပေးပို့ခြင်းနဲ့ဆိုရင်တော့တားဆိုလိုသည်နေရတားဆိုလိုသူရဲ့အမိနေရလေးစာဝင်းနေရှင်အမိနေရလေးစာအသက်အလားတပုံ၅ပုံလို့နဲ့အတူ Star Channel Facebook Page နဲ့ Messenger မှာလည်းရောက်တားဆိုနိုင်ပါရဲ့ရှင့်ဝင်းနေစုမလာရေးကိုအချက်လက်ပြည့်စုံစွာနဲ့ဝင်းနေမရောက်ခင်တုံးရအလိုချက်တင်ပေးပို့ကြဖို့လေပရိသတ်များအားလုံးကိုမြစ်တာရဲ့အခမ်းအနားရရှင်ဒီနေ့မှကြောက်ရောက်တဲ့ဝင်းနေရှင်များအားလုံးပဲဒီနေ့ဝင်းနေကစပြီးတော့နောက်လေပေါင်းများစွာတိုင်းပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းနိုင်ကြပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါရရှင်ဘိုင်ဘိုင်